မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့အော်တိုဘာလ25ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီလက်အောက်ခံစကုံတရဲဦးဆောင်တဲ့ကချင်အထုဒေသတက်ကပြည်သူ့စစ်အယောက်40ကျော်ဟာလက်နက်ခဲယမ်းများနဲ့တကွ KIA ထံကိုအလင်းဝင်ရောက်လာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အော်တိုဘာလ23ရက်နေ့မှာစကုံတရဲဦးဆောင်တဲ့ကချင်အထုဒေသတက်လက်အောက်ခံတမူခုံးရွာကပြည်သူ့စစ်တပ်ဖွဲ့ဝင်အယောက်40ကျော်ဟာလက်နက်ခဲယမ်းအပြည့်အစုံနဲ့အတူKIA ထံကိုလက်နက်ချပြီးတော့အလင်းဝင်လာတယ်လို့သိရပါတယ်။အလင်းဝင်လာတဲ့သူများကို KIA ကနှွေးထွေးစွာလက်ခံကြိုးစုံထားကြောင်းသိရပါတယ်။လက်နက်ချအလင်းဝင်လာတာကပြည်သူ့စစ်အယောက်40ကျော်ပါတယ်။လက်နက်ခဲယမ်းကတော့စည်ရမရသေးပါဘူးလို့ KIA ရဲ့သတင်းအေးမေးကရှင်းပြထားပါတယ်။အော်တိုဘာလ17ရက်နေ့ကပန်ဝါမြို့ကို KIA ဦးဆောင်တဲ့တော်လိုင်းတပ်များကစစ်တပ်လက်အောက်ခံစကုံတရဲဦးဆောင်တဲ့ကချင်အထုဒေသတဲ့နေကြားဆောင်တပ်များထံကနေပြီးတော့ပိမ့်ပိုက်ရရှိခဲ့ပြီးတော့ပန်ဝါမြို့ကလက်နက်ကြီးလက်နက်ငယ်900ကျော်နဲ့မရေမတွက်နိုင်တဲ့ခဲယမ်းများကိုလည်းပိမ့်ပိုက်ရရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်အရေးကြီးသတင်းကတော့အာနာရှင်ဟောင်းတန်းရွှေရဲ့တမတ်တန်းရွှေရဲ့မြေးဖြစ်သူနေရွှေသွေးအောင်ရဲ့ဖခင်ဒေါက်တာနေစိုးမောင်ကိုအကြမ်းဖက်စစ်ကောင်စီကနိုင်ငံတော်တင်းကျင်းအေးချမ်းရေးပြပြစီရန်လူမှုကွန်ရက်မှာနှုံဆော်တယ်ဆိုပြီးတော့အကြမ်းဖက်စစ်ကောင်စီကဖမ်းဆီးလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အော်တိုဘာလ23ရက်နေ့ညနေ 6:30 မိနစ်အချိန်ရန်ကုန်တိုင်းမယန်းကုန်းမြို့နယ်နေဒေါက်တာနေစိုးမောင်ကိုပြည်ကြီးတခုမြို့မှာရဲစခန်းမှာဖမ်းဆီးထိန်းသိမ်းအမှုဖွင့်ထားတယ်လို့သိရပါတယ်။အဓိကအားဖြင့်ဒေါက်တာနေစိုးမောင်ရဲ့ Facebook လူမှုကွန်ရက်စာမျက်နှာမှာနိုင်ငံတော်တင်းကျင်းအေးချမ်းရေးကိုပြပြစီရန်ရည်ရွယ်ပြီးတော့နှုံဆော်ခြင်းဝါဒဖြန့်ခြင်းများကိုဆောင်ရွက်ခဲ့တဲ့အတွက်ဖမ်းဆီးအရေးယူခြင်းဖြစ်ကြောင်းစစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်။ဒေါက်တာနေစိုးမောင်ဟာအာနာရှင်ဟောင်းတန်းရွှေရဲ့တမိဖြစ်သူဒေါ်ကြည်ကြည်ရွှေနဲ့လက်ထပ်ထားသူဖြစ်ပြီးတော့အာနာရှင်ဟောင်းတန်းရွှေရဲ့အချစ်ဆုံးမြေတူဖြစ်တဲ့နေရွှေသေးအောင်ရဲ့ဖခင်လည်းဖြစ်တယ်လို့သိရပါတယ်။၎င်းရဲ့ဖခင်ဟာရခင်ဒုကာကွယ်ရေးဝန်ကြီးတင်ဆိုင်ဖြစ်တယ်လို့သိရပါတယ်။ဒေါက်တာနေစိုးမောင်ဟာတက်မတော်စေးတက်မှာဘုံမူကြီးအစ်စ်နဲ့အငိမ့်စားယူခဲ့ပြီးတော့ပြည်သူ့ကျမ်းမာရေးတက်ကတော်မှာပါမောက်ခချုပ်အဖြစ်နဲ့တာဝန်ထမ်းဆောင်ခဲ့တယ်လို့သိရပါတယ်။NLD ပါတီဒုတိယဥက္ကဋ္ဌမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကွယ်လွန်မှုနဲ့ပတ်သက်ပြီးတော့ဒေါက်တာနေစိုးမောင်ကအော်တိုဘာလ9ရက်နေ့မှာလူမှုကွန်ရက်စာမျက်နှာမှာဝမ်းနဲ့ကြေကွဲပြီးတော့ခန်းစားချက်များပြင်ထန်ရကြောင်းအောက်ပါအတိုင်းရေးသားခဲ့ပါတယ်။ခန်းစားချက်တွေပြင်ထန်လွန်းလို့မျက်ရည်ကျမိပါတယ်။ကိုပြည်သူတွေအတွက်ကိုတာဝန်ယူတဲ့ဒေသတိုးတက်အောင်အားကျုံမန်တက်ဆောင်ရွက်ပေးခဲ့ပေမဲ့ဆရာနေမကောင်းတဲ့ကာလမှာကျမ်းမာရေးစောင့်ရှောက်မှုမပေးနိုင်ခဲ့လို့စိတ်မကောင်းဖြစ်ရပါတယ်ဆရာ။မြင့်မြတ်တဲ့ဘုံဘဝမှာအေးချမ်းစွာလဲလျောင်းလို့အိတ်ဆက်အနားယူပါတော့ဆရာ။နောင်ဘဝမှာလူဖြစ်ခဲ့ရင်လွတ်လပ်တရားမျှတပြီးလူကိုလူလိုဆက်ဆံတဲ့နိုင်ငံမှာလူပြန်ဖြစ်ပြီးလူသားတွေရဲ့အကျိုးကိုဆက်လက်တည်ပေါ်နိုင်ပါစေဆရာလို့ရေးသားခဲ့ပါတယ်။ဒါအပြင်စစ်အာဏာသိမ်းမှုအပေါ်အာဏာရှင်ဟောင်းတန်းရွှေကမင်းအွန်လိုင်းကိုနားမချလေသလားလို့လူမှုကွန်ရက်မှာမင်းများလာမှုများကိုဒေါက်တာနေစိုးမောင်ကကြွဲပါစောင့်တီးလို့ reply ပြန်ခဲ့ပြီးတော့နောက်ပိုင်းမှာအဲ့ဒီ reply comment ကိုပြန်လည်းဖြတ်သွားခဲ့ဘူးတယ်လို့သိရပါတယ်။ဒေါက်တာနေစိုးမောင်ကစစ်အာဏာသိမ်းမှုကိုမနှစ်သက်ကြောင်းမကြာခဏဆိုသလိုလူမှုကွန်ရက်မှာရေးသားလေးရှိပြီးတော့မြန်မာပြည်သူအပေါင်းလေရင်တန်ဘုံတန်တွေကင်းစင်ပြီးတော့ဘေးမသီးရမခပဲအိပ်ပျော်တဲ့ညတွေဖြစ်ပါစေလို့စစ်တပ်ရဲ့လေရင်နဲ့ပြည်သူများအပေါ်ဘုံကျဲနေမှုကိုအော်တိုဘာလ3ရက်နေ့ကဝေဖန်ရေးသားခဲ့သေးကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လာပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ရခိုင်တောင်ဘက်အစွန်ဆုံးဂွားမြုံနယ်မှာစစ်ကောင်စီစစ်ကြောင်းတစ်ခုကိုအရခတက်တော်အေအေကလက်ရက်ပြတ်ဝင်ရောက်တိုက်ခတ်ရာစစ်ကောင်စီတပ်သားများတေဆုံးဒဏ်ရာရကလက်နက်များကိုစွန့်ခွာပြီးတော့ထွက်ပြေးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒေသခံတအူးကဒီကနေ့မနက်9နာရီကစပြီးတော့ဖြစ်ကြတာစစ်ကောင်စီစစ်ကြောင်းကိုအေအေကတိုက်တာမနက်6နာရီခွဲထိဖြစ်ကြတယ်စစ်ကောင်စီတပ်သားတွေကဒဏ်ရာတွေနဲ့လက်နက်တွေစွန့်ခွာပြီးတော့ထွက်ပြေးကြတာမျက်မြင်ပါပဲဖြစ်တာကတောင်ပိနဲ့စားတောက်ဆိုင်အနီးမှာဖြစ်တာလို့ပြောဆိုထားပါတယ်။အဲ့ဒီတောင်ပိနဲ့စားတောက်ဆိုင်ဆိုတာဟာဂွားမြုံနယ်မြောက်ပိုင်းတိုင်ကျိုးကအထွတ်ကျွေးချံရွာထိပ်မှာတည်ရှိပြီးတော့အဲ့ဒီအနီးမှာရှိတဲ့စစ်ကောင်စီစစ်ကြောင်းကိုအေအေကလျှက်တဲ့ပြတ်ဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။လက်ရှိမှာစစ်ကောင်စီတပ်ကအကြအဆုံးများနဲ့တတ်ဆုပ်သွားပြီးတိုင်ကျိုးပကံတောင်မှာလည်းမရှိတော့ဘူး။အကုန်ဆက်သွားကိုဆုပ်သွားပြီးအခုဆက်သွားတိုက်နေဆေးုံမှာဝင်ရောက်နေရာယူထားတယ်လို့သိရပါတယ်လို့ပြောဆိုထားပါတယ်။လက်ရှိချောင်းသာချေးရွာအနီးကိုလည်းစစ်ကြောင်းထိုးလို့မရတော့သလိုအေအေကစနိုက်ပါနဲ့ပစ်ခတ်မှုများကြောင့်စစ်ကောင်စီဘက်ကအထိကအကြဆုံးများနေကြောင်းဒေသခံများထံကတဆင့်သိရှိရကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်တောင်ပိုင်းကလုံးအောင်ပန်းလမ်းပိုင်းတနေရာမှာတားမိနှစ်ယောက်ကိုအမျိုးသားနှစ်ဦးကကြောက်ခဲထည့်ထားတဲ့အိတ်နဲ့ထုနှက်ပြီးတော့ရွှေတဲ့ပစ္စည်းများကိုလူရက်ခဲ့ရာမိခင်ဖြစ်သူတေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အော်တိုဘားလ24ရက်နေ့မနက်ကအောင်ပန်းမြို့ကနေအသက်50ခန့်အရွယ်ရှိတဲ့အမျိုးသမီးနဲ့၎င်းရဲ့တားဖြစ်သူတို့ဟာကလုံးမြို့ကနေအပြန်ကလုံးအောင်ပန်းလမ်းမကြီးပြီး
တောင်ရိုးစာပေနဲ့ယဉ်ကျေးမှုယုံမဲခိုးတောင်အတက်လမ်းမှာနားနေတဲ့အချိန်လူရဲ့ရိုက်နှက်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။စိုက်ကန်နဲ့လူနှစ်ယောက်ရောက်လာတယ်။အနားကပ်လာပြီးတော့အိတ်နဲ့ခေါင်းကိုရိုက်သွားတယ်။အိတ်ထဲမှာကြောက်ခဲတွေပါတယ်။သားဖြစ်တဲ့သူကအော်ဟဲ့အကူကြီးတောင်းနေတုန်းမှာရွှေတဲ့ပစ္စည်းတွေကိုလူယူသွားတာလို့မြို့ကန်တူကပြောပါတယ်။ဒဏ်ရာရထားတဲ့အမျိုးသမီးကိုအောင်မန်းစေယုံကနေတဆက်တောင်ကြီးဆက်ဆံထုံးစေယုံကိုပို့ဆောင်ကူသွားတဲ့အချိန်သေဆုံးသွားခြင်းဖြစ်တယ်လို့သိရပါတယ်။လူရဲ့သွားတဲ့သူနှစ်ဦးကိုညနေအထိဖမ်းဆီးရမိခြင်းမရှိသေးကြောင်းမြို့ကန်များကပြောပါတယ်။အောင်ပန်းမြုံမှာပြီးခဲ့တဲ့စက်တမလကလည်းရွှေဆိုင်တဆိုင်ဓမြတိုက်ခိုက်ရမှုဖြစ်ပွားခဲ့သေးကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့အရခတတော် AA ကအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေတဲ့ရခိုင်ပြည်နယ်အမ်းမြုံမှာတဲယူပို့ဆောင်ရေးလမ်းကြောင်းများပြတ်တောက်သွားတဲ့အတွက်စံပြက်လက်မှုများဖြစ်ပေါ်နေကမြို့ပေါ်မှာရှိတဲ့ပြည်သူများနဲ့စစ်ဘေးရှောင်များအခုရပိုင်အတွင်းမှာအငတ်ဘေးကျရောက်နိုင်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အမ်းမြုံမှာစံတပြည်ကိုငွေကျပ်8000အထိပေးကဝယ်ဆားနေရပြီးတော့လက်ရှိစံဆိုင်များမှာလည်းစံလုံလောက်မှုမရှိတော့ဘူးလို့မြို့ကန်တွေကပြောပါတယ်။အမ်းမြုံကအမျိုးသမီးတဦးကလမ်းကိုပြန်ပိတ်တဲ့နေကလေးကအမ်းကစိုင်းနေမှာရှိတဲ့ဂုံတွေကိုဇီးတင်ရောင်းနေကြတယ်။အဓိကစံဆိုင်တွေမှာတော့မှစံမရှိတော့ဘူး။မနေ့ကဆိုရင်ထမင်းတွေကိုရှိတဲ့အိမ်ကမရှိတဲ့အိမ်ကိုပေးပြီးတော့အိမ်နီးချင်းတွေမျှဝေပြီးတော့စားနေကြရတယ်လို့ပြောဆိုထားပါတယ်။အမ်းမြုံနယ်အတွင်းစစ်ရဲအခြေအနေတင်းမာမှုကြောင့်အမ်ဘဒန်မင်းဘူးကားလန်းကိုပြီးခဲ့တဲ့အော်တိုဝါလာ16ရက်နေ့မှာ AA ကပြန်လည်ပိတ်ထားလိုက်ပြီးတဲ့နောက်ဆန်အပါဝင်အသုံးဆောင်ပစ္စည်းများဈေးအဆမတန်မြင့်တက်ကောင်ရှားပါပြက်လက်လာနေခြင်းဖြစ်တယ်လို့ဒေသခံများကပြောပါတယ်။လမ်းမပိတ်ခင်ကအမ်းမြုံမှာအများပြည်သူစားတောက်နိုင်တဲ့စံတပြည်ကိုငွေကျပ်3000နဲ့3500ကျားတာရှိခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့မက်ဆန်နဲ့အေပီလာကလည်းစီးရဲတင်းမာမှုကြောင့်အမ်ဘရန်မင်းမူလန်းကိုအေအေကပိတ်ထားခဲ့သေးတယ်လို့သိရပါတယ်။အဲ့ဒီအချိန်ကလည်းစံနှစ်ပြည်ရရှိရေးအတွက်ကုံစုံဆိုင်ရဲ့အရှိမရာနဲ့ချီးတဲ့လူများဟာတိုးဝေဝဲယူစားတောက်ခဲ့ရတယ်လို့စံပြက်လက်ခဲ့တဲ့အတွက်ထမင်းကြောက်စားနေရတဲ့သူတွေလည်းရှိခဲ့တယ်လို့သိရပါတယ်။အမတို့အစကမင်းဘူးဘက်ကိုထွက်မလို့လှုပ်ထားလို့စံနေအများကြီးမဝေထားဘူးဒီလိုလမ်းပိတ်မယ်လို့မထင်ထားဘူးဒီတော့ဝေထားတဲ့စံတွေကနည်းနည်းလေးပဲနောက်3-4ရက်စားရင်ကုန်ပြီအငတ်ဘေးရောက်တော့မှာပဲလို့ပြောဆိုထားပါတယ်အမ်းမြုံကန်3ပုံ2ပုံဟာရခင်ကလေးကစစ်ဘေးရှောင်သွားကြပြီလို့သိရပါတယ်မြို့မှာကြံရှိနေသူများအပါအဝင်စစ်ကောင်စီကနှင်ထုတ်တဲ့အတော့မြို့ထဲကိုရောက်ရှိလာတဲ့မြို့နယ်အတွင်းမှာရှိတဲ့ကြေးရွာများကစစ်ရှောင်များစစ်ကောင်စီကကားနဲ့ခေါ်ယူလာတဲ့စစ်ဆောင်များနဲ့ငကိုကရှိနေတဲ့စစ်ဆောင်များနဲ့ဆိုရင်မြို့ပေါ်မှာလူဦးရေတောင်းနဲ့ချီပြီးတော့ပိတ်မိနေကစားဝတ်နေရေးအခက်အခဲဖြစ်နေကြကြောင်းမြို့ကန်များကပြောဆိုထားပါတယ်။အခုလိုမျိုးစစ်ကောင်စီထိန်းချုပ်ထားဆဲဖြစ်တဲ့အမ်းမြို့မှာပြည်သူများနဲ့စစ်ဘေးဆောင်များကိုစစ်ကောင်စီကကူညီမှုတစုံတရာမပေးသလိုဘုံခုံကျင်းများလည်းတူးခွင့်မပေးဘူးလို့မြို့ကန်အမျိုးသားတို့ကပြောပါတယ်ဒီနေ့ဆိုရင်လေရင်ကွင်းဘက်မှာဘုံချတန်တီကြားနေရတယ်ဘုံခုံကျင်းလည်းတူးခွင့်မပေးဘူးသူတို့စစ်တပ်ထဲမှာကြတော့ဂရုချင်းတွေအများကြီးပဲတူးထားတယ်တပ်အထဲမှာရောအပြင်မှာရောပဲတူးထားတာလို့ပြောဆိုထားပါတယ်လက်ရှိအမ်းမြို့အခြေအနေဟာအမ်းအခြေဆိုင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်နောက်ပါခအပါဝင်စစ်ကောင်စီရဲ့စစ်တပ်တပ်ရင်းများကိုအေအေကတခုပြီးတခုထိုးစစ်ဆင်တိုက်ခိုက်နေတယ်လို့သိရပါတယ်အမ်းမြို့မှာရှိတဲ့စရဖထောင်လိုင်းရေးတပ်စစ်တပ်စစ်လက်နက်ပစ္စည်းတိုးလောင်ရေးတပ် COD နဲ့အမတ်304အမြောက်တပ်တို့ကို AA ကသိမ်းပိုက်လိုက်ပြီလို့သတင်းများထွက်ပေါ်နေပြီးတော့ကျန်တဲ့နဘခအပါဝင်တခြားတပ်ရင်းများကိုလည်းအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ဒေတာတွင်းစီရေးသတင်းအမြင့်များကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတိုင်းနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ